င်္ဂလာပါတမန်ဆုံးသိချာနေပြီးတော့ကြိုးစားလိုက်ပါတယ်ကျွန်တော်ဒီတစ်ပတ်ပြောမယ့်အကြောင်းအရာကတော့ဒီ2020မှာခေတ်စားလာမယ့်ယောက်ျားလေးမန်ဖက်ရှင်လေးဘယ် accessory တွေဖြစ်မလဲဘယ်လို style တွေဖြစ်မလဲဆိုရဲ့အကြောင်းအရာကိုကျွန်တော်ကဒီတစ်ပတ်မှာပြောသွားမှာဖြစ်တဲ့အတွက်အားလုံးပဲဆက်ပြီးတော့ကြည့်ရှုပေးကြပါဦးခင်ဗျာကျွန်တော်များစာရင်းနဲ့ဗီဒီယိုလေးကိုမြင်ကြလို့ရှင်ရင်ကျွန်တော်ရဲ့ Taman Soul ဆိုတဲ့ page ကို like and subscribe လုပ်ထားပေးပြီးတော့ Instagram မှာ handle လို့ရှာပြီးတော့ follow လုပ်ထားပေးပါ။ Okay အခုက2020ကိုရောက်လာပြီဆိုတော့ကကျွန်တော်တို့ဒီ2020မှာခေတ်စားလာမဲ့ fashion style တွေပေါ့နော်။ယောက်ျားလေးနဲ့တက်ဆိုင်တဲ့ fashion style တွေကိုကျွန်တော်ပြောပြပေးသွားမှာပါ။ဒါပေမဲ့ fashion style တွေကအများကြီးအမျိုးမျိုးရှိပေမဲ့ကျွန်တော်တို့မြန်မာနိုင်ငံရာသီဥတုရောကြောင့်ကြောင့်ကျွန်တော်တို့နဲ့ကိုက်ညီမဲ့ style မျိုးလေးတွေပဲကျွန်တော်ကပြောပြပေးသွားမှာပဲဖြစ်ပါတယ်။အဲ့တော့ပထမဆုံးအနေနဲ့ style တွေကိုမပြောပြခင်မှာကျွန်တော်ကဒီ fashion နဲ့တွဲဆက်ပြီးတော့ပို့ပြီးတော့ခေတ်စားလာမဲ့ပစ္စည်းလေးတွေပေါ့နော်အားလေးကိုအရင်ပြောပြချင်ပါတယ်အဲ့တော့ပထမဆုံးတစ်ခုကတော့ jacket ပါအဲ jacket ကကြတော့ကျွန်တော်တို့မှအမျိုးမျိုးရှိရဲ့နောက် biker jacket လိုမျိုး leather jacket လိုမျိုးအမျိုးမျိုးရှိရဲ့ဒါပေမဲ့ဘယ်လို jacket ပဲဖြစ်ဖြစ်ပေါ့နော်အပေါ်ကနေပြီးတော့ထပ်ပြီးတော့ဝတ်လို့ရမဲ့ဟိုခက်မမိုက် jacket တစ်ထည်လိုပါတယ်ဒုတိယတစ်ခုကတော့ကျွန်တော်တို့ဒီ multi fashionable vest နဲ့ cargo pant နဲ့ဖြစ်ပါတယ် multi fashionable vest ဆိုတာကကျွန်တော်ဒီအပေါ်ကနေပြီးတော့ဒီလက်ပြက်ပုံစံမျိုးအင်ကြီး jacket ပုံစံမျိုးပေါ့နော်လက်ပြက်jacket လိုပုံစံမျိုးဒါပေမဲ့အဲ့ဒီအပေါ်ကထပ်ဝတ်တဲ့အပေါ်မှာဟိုအိတ်တွေအများကြီးပါတဲ့ jacket vest ဆိုမျိုးပါအဲ့ဒါနဲ့နောက်ပြီးတော့ cargo pant cargo pant ကြတော့နည်းနည်းခပ်ပွားပွားခပ်ပွားပွားမှလည်းဘောင်းမီမှာအိတ်တွေအများကြီးပါတဲ့ဟာအဲ့နှစ်ခုကိုတွဲဆက်ပြီးတော့ဝတ်ဆင်တဲ့ပုံစံမျိုးအဲ့ပစ္စည်းတွေခေတ်စားလာနိုင်ပါတယ်နောက်တစ်ခုကကြတော့ယောက်ျားလေးတွေက accessory တွေတိတ်မွေးကြတဲ့အခါကြတော့ကျွန်တော်တို့မှာ accessory အများကြီးမရှိဘူးနာရီနဲ့လက်ဆွတ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီလက်ဆွတ်တွေအများကြီးဝတ်တဲ့ style မျိုးတွေခေတ်စားလာနိုင်တယ်ပြီးတော့နောက်တစ်ခုနာရီကကြတော့ကျွန်တော်တို့ဒီ chain ကြိုးတွေနဲ့ chain တွေနဲ့လုပ်တဲ့နာရီမျိုးမဟုတ်ဖဲနဲ့ leather နဲ့လုပ်တဲ့နာရီမျိုး leather လက်ပတ်နဲ့လုပ်ထားတဲ့နာရီမျိုးပေါ့နော် chain တွေကအရင်ခေတ်တုန်းကခေတ်စားခဲ့ပြီးဆိုတော့ leather နဲ့ပတ်သက်တဲ့နာရီမျိုးတွေပုံပြန်ပြီးတော့ခေတ်စားလာနိုင်ပါတယ်နောက်တစ်ခုကတော့ high waisted trouser high waisted trouser ဆိုတာကကျွန်တော်တို့ဒီခါးပေါ်တင်ပြီးဝတ်တဲ့ဟာမျိုးပေါ့နော်အော်ခါးပေါ်တင်ပြီးဝတ်တဲ့ဟာမျိုးဆိုတာကျွန်တော်တို့အပေါ်ကတီရှပ်တမမို့ chain ကြီးဝတ်ထားပြီးတော့အပေါ်ကအောက်ကဘောင်းမီကဒီချက်လောက်ထိတင်ပြီးဝတ်ထားတဲ့ဘောင်းမီမျိုးအောက်မှာက crop band ပဲဖြစ်ဖြစ်အပေါ်ပဲဖြစ်ဖြစ်အကြက်ပဲဖြစ်ဖြစ်ပုံပြန်ပြီးတော့အောက်မှာပေါ့နော်အောက်မှာအဲ့လိုနည်းနည်းချိန်မျက်စိပုံမှာပဲရှိနေတဲ့ဘောင်းမီမျိုးတွေခေတ်စားလာနိုင်ပါတယ်အဲ့တော့ကျွန်တော်အခုပြောပြသွားတဲ့ဒီပစ္စည်းတွေကတော့ဒါ2020မှာခေတ်စားလာမယ်ဒါပစ္စည်းလေးတွေပေါ့နော်အဲ့လိုပစ္စည်းနဲ့တွဲဆက်ပြီးတော့ဝင်လို့ရမယ် style တွေကိုကျွန်တော်ကအခုကစပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်ပထမတစ်ခုကတော့အောက်ကနေပြီးတော့printing အဲ့လိုရှုပ်ရှက်ခန့်နေရဲ့ printing ဖြစ်နေရဲ့ဒီ chain ကြီးတစ်ခုကိုခံပြီးတော့အပေါ်ကနေပြီးတော့ plain jacket ဒါမှမဟုတ် plain coat တစ်ခုထပ်ပြီးတော့ဝေးထားတဲ့ပုံစံမျိုးပါအဲ့တော့အောက်မှာကဒီ floral design တွေဒါမှမဟုတ်အရန်ရှုပ်ရှက်ခန့်နေတဲ့ design တွေနဲ့ design တွေဝတ်ထားတဲ့နည်းနည်းခပ်ပွားပွား chain ကြီးတစ်ခုကိုခံပြီးတော့အပေါ်ကနေပြီးတော့ဒီ plain jacket plain coat plain အဲ့လိုအပေါ်ကနေထပ်ဝတ်လို့ရတဲ့တစ်ထည်ဝတ်ထားတဲ့ style မျိုးအောက်ကအဲ့ဒါပြီးတော့အောက်ကနေ skinny jean ကိုမှအောက်ကဂျင်းအပြည့်တွေဟာမျိုးကြီးအဲ့လို style မျိုးကခေတ်စားနေပါတယ်2020မှာပို့ပြီးတော့လည်းခေတ်စားနိုင်ပါတယ်အာဒုတိယတစ်ခုကကြတော့ကျွန်တော်ခုနကပြောလိုက်သလိုမျိုးပဲအရှိအောက်ကနေပြီးတော့အဲ့လို floral design နည်းနည်းခပ်ပွားပွားဖြစ်နေတဲ့ပပလေးဖြစ်နေတဲ့ chain ကြီးကိုဝတ်ပြီးတော့အောက်က skin ကြီးအပြည့်နဲ့ဝင်ရတဲ့ style မျိုးခေတ်စားနိုင်ပါတယ်အာတတိယတစ်ခုကတော့ကျွန်တော်တို့အရင်ခေတ်တွေ2018 2019မှာခေတ်စားခဲ့ကြလိုမျိုးပဲအခု2020မှာလည်းဆက်ပြီးခေတ်စားနေဦးမယ်အရာကတော့ crop band ဖြစ်ပါတယ် crop band ကိုကျွန်တော်တို့အရင်တုန်းကတော့ခြေအိတ်မမြင်ရအောင်လို့ခြေအိတ်အပြက်ကလေးတွေနဲ့ဝတ်ကြတယ်ဒါပေမဲ့အခုဒီ2020မှာခြေအိတ်အရှည်နဲ့ပြန်ပြီးတော့ဝတ်ပြန်ခြေအိတ်ရှင်နဲ့ဝတ်ပြီးတော့ကျွန်တော်တို့ဒီခြေအိတ်ကိုတရောင်နဲ့ဒီဘောင်းမီတို့ဒီဖနက်တို့နဲ့တရောင်နဲ့မဟုတ်တဲ့ဥမာအမဲတို့အဖြူတို့မဟုတ်ဘဲနဲ့တခြားကာလာခွဲပေါ့နော်ဥမာဘောင်းမီကခဲအောင်ဖနက်ကအဖြူအောင်ဖြစ်နေအလေကအဝါတို့လိုအစိမ်းတို့လိုအပြာတို့လိုမျိုးတခြားကာလာခွဲခြေအိတ်မျိုးနဲ့တွဲပြီးဝတ်ဆင်တဲ့ style မျိုးတွေဒီ2020မှာခေတ်စားလာနိုင်ပါတယ်နောက်ဆုံးတစ်ခုကတော့ကျွန်တော်တို့luxury things တွေကတော့ကျွန်တော်ပြောရမယ်ဆိုလို့ရှိရင်ဒါကတော့ကျွန်တော်ဒီလူငယ်တွေအနေနဲ့နည်းနည်းလေးဝတ်ဆင်ဖို့နည်းနည်းလေးခဲရင်းပါလိမ့်မယ်ကုတ်ဝမ်းဆက်ကိုမှကုတ်ဝမ်းဆက်ဝတ်ထားပြီးတော့အပေါ်ကနေပြီးတော့ luxury brand တစ်ခုခုထပ်ပြီးတော့ဝတ်ထားတဲ့ပုံစံမျိုးအဲ့လိုကပတ်မှာဝတ်ထားတာဒါမှမဟုတ်လေလို့ရှိရင်ဒီ shoulder bag လိုပုံစံမျိုးမှာဝတ်ထားတဲ့ဟာမျိုးခေတ်စားလာနေပါတယ်အခုဒီ2019အကုန်2020မှာဒီ Dior ရော Gucci ရောကနေပြီးတော့ဒီယောက်ျားလေးသုံးတဲ့ shoulder bag တွေနောက်ဒီ backpack တွေကအရင်
ဝင်လာတယ်နောက် Blancia ကလည်းအများကြီးဒီအစ်စ်တွေဒီဇိုင်းတွေအများကြီးထွက်လာဆိုတော့ဒီဟာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီ2020မှာအဲတွဲဆက်ပြီးတော့ဝေးရမယ်ဟာကအပေါ်အဲလို luxury things တွေနဲ့အဲပို့ပြီးတော့ခံမမိုက်ဖြစ်တဲ့ luxury lifestyle တခုကိုအဲ change နေကြရပေါ့နော်ဒီ2020အစမှာအကုန်လုံးက blogger တွေအကုန်လုံးကအဲ့ဘက်ကို change နေကြဆိုတော့အဲ့ပုံပုံစံမျိုးတွေကလည်းခေစားလာနိုင်တယ်ဒါပေမဲ့ကျွန်တော်တို့မြန်မာနိုင်ငံယာတီဥဒုနဲ့ကျွန်တော်တို့ဒီလူငယ်တွေအတွက်ကတော့နည်းနည်းဒီလိုမျိုးတွေ live wear ဖို့ကနည်းနည်းခဲရင်းပါလိမ့်မယ်အဲအဲ့ဒီအတွက်ကြောင့်ကျွန်တော်အခုပြောပြသွားတဲ့လေး style လေးခုထဲမှာကိုယ်နဲ့ live ဖတ်တဲ့ style တွေနဲ့တွဲဆက်ပြီးတော့ဝေးစင်လို့ရပါတယ်ကျွန်တော်တို့လူငယ်တွေအများနဲ့ဝတ်နေတဲ့ T-shirt တွေ hoodie တွေဒီ jean band တွေကတော့ဒါမရှိမဖြစ်ဒီ accessory တွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အဲဒီဟာတွေကတော့ဒါ formal ဒီတသမတ်ထဲသွားနေတဲ့ပုံစံမျိုးပဲဖြစ်ပါတယ်အဲ့တော့ဒီဟာတွေနဲ့မတူခဲ့ကျွန်တော်တို့ဒီ2020 style မျိုးတွေကိုကျွန်တော်ကပြောပြပေးလိုက်ပါတယ်အဲ့တော့ပြီးတော့2020မှာခေတ်စားလာမဲ့ accessory 2020မှာခေတ်စားလာနိုင်တဲ့ပစ္စည်းလေးတွေကိုလည်းကျွန်တော်ပြောပြပေးလိုက်ပါဖြစ်ပါတယ်အဲ့တော့အားလုံးပဲအဲဒီဟာလေးတွေနဲ့တွဲဆက်ပြီးတော့ကိုယ်နဲ့အဆင်ပြေ style မျိုးတွေရွေးချယ်ပြီးတော့ဝင်လို့ရအောင်လို့ကျွန်တော်ပြောပြပေးလိုက်ဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်တစ်ပတ်မှာပြန်တွေ့ပါမယ်ခင်ဗျာ